hundreds. Throw that ass back. Let me put. Hello. Okay. ကျွန်တော်တို့ဒီနေ့ကတော့ခုနပြောခဲ့သူပေါ့နော်ဒီကဥယျာဉ်အာကွာကားတဲ့ပုံစံမျိုးလေးနဲ့ကျွန်တော်ချက်ပြသွားမှာဖြစ်ပါတယ်ကျွန်တော်ဘာဆက်လုပ်ဖို့လဲရှိလဲဆိုတော့ကျွန်တော်ရဲ့ဒီ H Life ကရည်ရွယ်ချက်ကတော့ခုနပြောခဲ့သူပဲတကြံဆွဲအရာ unique ဖြစ်ပါတယ်နိုင်ငံခြားမှာတော့မလုံးဝမရှိလောက်အောင်ရှားပါတယ်သူများနိုင်ငံတွေမှာဆိုလို့ရှိရင်ဟိုတကြံပုံစံမျိုးပေါ့နော်ဟိုတကြံဟိုနိုင်ငံနဲ့ဘာမှဆက်ဆက်ဖို့မရှိပဲね water party ဟာမျိုးလုပ်ကြတယ်ဟိုရေကန်တွေမှာသွားလောက်ကြတယ်သူရေနဲ့ဆော့အောင်ကြိုက်လို့ကျွန်တော်နိုင်ငံမှာအရင်ထူးကြတာဒါကျွန်တော်ဖန်တီးလောက်ယူတာမဟုတ်ဘူးဘောတော့ဒါတကယ်ကျွန်တော်တို့ရဲ့မြန်မာနိုင်ငံရဲ့တကယ်အစ်စ်ကျွန်တော်နိုင်ငံမှာကျွန်တော်နိုင်ငံရောအိန္ဒိယနိုင်ငံတွေမှာပဲရှိရဲ့ဒီအရန်ကိုချစ်စရာကောင်းတဲ့အရန်ပြုံးဖို့ကောင်းတဲ့ဒီ culture တစ်ခုလေးပါဆိုကျွန်တော်ရေပဲချက်ကတော့ဒီ culture ကိုကျွန်တော်နိုင်ငံခြားအထိဟိုကျွန်တော်ထိုးဖောက်အောင်ဆိုလိုချင်တဲ့သဘောကနိုင်ငံခြားမှာတော်တော်မှမဟုတ်ပဲနဲ့နိုင်ငံခြားမှာဒါဒီအင်ဂျင်တိုင်းကမဟုတ်ဘူးကျွန်တော်ဒီ west ကိုယူလို့ကပါဒီအရှိဂျပန်ကိုရီးယားတို့ရောတောင်းကျွန်တော်တို့ watch မှာအော်တကယ်ကျွန်တော်လည်းပြတ်ပါဟိုကျွန်တော်အခုဇုံလေးဇုံပေါ့နော်ဇုံလေးဇုံမှာကျွန်တော်တို့ comfort နဲ့ package ကတော့ကျွန်တော်တို့ဒီအဖွဲ့ like လာချင်တဲ့လူတွေအဖွဲ့ပြပြရှိတဲ့လူတွေကိုအဖွဲ့နဲ့ resource ရဲ့နေချင်တဲ့လူတွေကျွန်တော်ဖန်တီးတာဖြစ်ပါတယ်နောက်တစ်ခုကျွန်တော်တို့ဒီ madness နဲ့ party ဇုံကတော့ကျွန်တော်လွတ်လွတ်လပ်လပ် game အားရပါ project တွေတွေဖန်တီးတာဖြစ်ပါတယ်အားလုံးဒီဇုံလေးဇုံမှာဇုံကတော့ဒီရဲ့ကျွန်တော်တို့ဒီရဲ့ main factory ဖြစ်တဲ့ DJ ကိုတော့ဘယ်ဆုံးလေးဆောင်ပါဖြစ်ဖြစ်အကောင်းဆုံးရသအဆုံးခံစားလို့ရမှာဖြစ်ပါတယ်ဘောတော့ကျွန်တော်တို့ဒီတချို့အော်စတြေးလျကျွန်တော်တို့ဒီစင်ရဲ့အစင်ကိုတက်တက်မှာကြည့်ချင်တယ်တချို့ကတော့လူမများတဲ့နေရာမှာကို AC private ပြင်ချင်တာဖြစ်တယ်ဘောတော့အဲဒီကျွန်တော်ဒီ customer တွေရဲ့သူလိုချင်တဲ့ပုံမူတည်ပြီးတော့ဒီလိုအစုံလေးကိုခွဲခြားပြတာဖြစ်ပါတယ်ဟုတ်အရေးအခုကတော့ကျွန်တော်တို့ဒီ comfort package ပေါ့နော် comfort package ကတော့ကျွန်တော်လုံးဝဆိုးလောက်ဖြစ်သွားပါပြီကျွန်တော် coupe package ကcoupe package ကကျွန်တော်ပုံတော့မှာဖြစ်ပါတယ်business day party ဆိုတော့ကျွန်တော်အခုဆက်လက်ရောင်းချနေပါတယ် Got the money on my mind I'm going savage I'm going savage မနစ်ကနဲ့မတူတဲ့အချက်ကတော့ဟိုချမ်ပိုကျဲသွားတယ်ပေါ့နော်ချမ်မနစ်ကထက်အများကြီးကျဲသွားတယ်ပြီးတော့ဒီနှစ် hip hop session မှာတခုပါပါလာပြီပေါ့နော် station တက်တက်နဲ့ဆိုတော့၃မျိုးဖြစ်သွားတာပေါ့နော် EDM festival ရော hip hop show ရောပြီးတော့ရေကစားဖို့မန်တပ်ပါပါပါမနစ်ကဆိုရင်ချမ်လဲကျင်တယ်ပေါ့နော်ပြီးတော့ဟိုဟာရေကစားမန်တပ်ပုံစံမျိုးပဲဒီနှစ်ကရေကစားမန်တပ်လဲပါမယ် EDM festival လိုမျိုးလဲဟိုအကျယ်ကြီးညီမတို့လှုပ်ထားပါတယ်ပြီးတော့ international DJ ကလည်းမနစ်ကဆိုရင်2ယောက်ပဲပေါ့နော်ဒီနှစ် international DJ က6ယောက်ပါမယ် Tomorrowland မှာအရန်နာမည်ကြီးရဲ့ခနာကြီးခေါ်ထားတယ်ပြီးတော့ VVIP ပေါ့နော် VVIP table တွေကြတော့မနစ်ကဟိုပေါ့ stand table ပဲပါတာပေါ့ဒီနှစ်ကတော့ sofa တွေနဲ့ဟိုပေါ့ sofa table တွေနဲ့အများကြီးလှုပ်ပေးထားပါတယ်6ယောက်ဝိုင်း6ယောက်ဝိုင်းပေါ့နော်2မျိုးရှိတယ်ဒီနှစ်ကတော့ပြီးတော့ဒီနှစ်ကမန္တပ်မှာအိမ်သားတွေပဲရှစ်လုံးဆောက်ပေးထားပါတယ်2000ဘာရက်ကပေါ့နော်ဒီ2015ကနေပြီးတော့ခုဒီ2019အထိ9နှစ်ရှိပါပြီဒီနှစ်9နှစ်ပေါ့နော် anniversary မှာအကောင်းဆုံးဖြစ်အောင်လို့စီစဉ်ထားပါတယ်ဘာရက်မန္တပ်ကိုဒီနှစ်အကြီးကျယ်ဆုံးခန္ဓာဆုံးဖြစ်အောင်အကောင်းဆုံးနေလှုပ်ထားပါတယ်အဓိကအားသားချက်ကကြတော့ဒီကတ်မောင်ရှိမှရှိနေတဲ့အတွက်ကြောင့်ရင်နောက်ပြီးတော့ဒီအင်အားလမ်းနဲ့တက်ကြွေးကြလမ်းထိထိရှိမဲ့ဒီလမ်းလျှောက်တဲ့ချက်နဲ့အနည်းဆုံးမန်တက်ဖြစ်နေတာတစ်ခုရဲ့ဒါတော့ကျွန်တော်တို့ရဲ့အဓိကအားသားချက်ပေါ့ဒီနေ့အိဇော့တက်ကမနေ့ကနဲ့မတူတာဘာတွေများရှိလာမလဲဆိုတော့အခုဒီနေ့အိဇော့တက်ကတော့ဖျော်ပြေးရေးအဓိကပါလာမှာပေါ့ဖျော်ပြေးရေးနိုင်ငံကျော်အစိုးရတွေရောဖျော်ပြေးရေးတွေအဓိကပါလာမယ်ဒါပေမဲ့ဒီ local မှာနာမည်ကြီးနေတဲ့ဒီဂျီဂျီသမားတွေလည်းပါလာမယ်နောက်ပြီးတော့နောက်တစ်ခုကကြတော့ညီမတို့ဒီအိဇော့တက် mandate ရဲ့ဒီအနောက်မှာရှိတဲ့ပေ150လောက်ကိုညီမတို့က
မုတ်စီတဲ့အကြီးစားမျိုးကြီးလောက်လိုက်မှာမုတ်စီရောမုတ်စီတဲ့အကြီးစားပဲ night market လို့ပုံစံမျိုးပေါ့ဒါပေမဲ့ night တော့မဟုတ်ပေါ့เนาะဒီ morning ဘက်မှာ bazaar လို့ပုံစံမျိုးအဲ့ဒါမျိုးကြီးလောက်လိုက်မှာပြီးလို့ရှိရင်အဲ့ဒီရဲ့ market မှာကဘယ်လိုမျိုးကြီးလာလို့ရမှာဆိုဒီလမ်းလျှောက်တဲ့ကြမ်းပဲဖြစ်ဖြစ်ရေပတ်ခံထွက်တဲ့လူတွေပဲဖြစ်ဖြစ်တခြားလူတွေပဲဖြစ်ဖြစ်ဘယ်သူပဲဖြစ်ဖြစ်အဲ့ဒီမုတ်စီတဲ့မှာဝင်စားလို့ရမယ်တင်းတင်းနဲ့ဈေးနှုန်းနဲ့အပြင်ကဈေးနှုန်းနဲ့ဝင်စားလို့ရမယ်အလီပတ်လက်မှတ်တွေက GA ပေါ့ဒီမဲ့ပုံမှန် GA ကိုပုံမှန် 4,200 နဲ့ရောင်းနေရဲ့ GA ကိုတော့ညီမတို့60ရာခိုင်နှုန်းတိရောင်းချပေးပြီးွားရေ60ရာခိုင်နှုန်းတိရောင်းထွက်သွားတယ်နောက်ပြီးတော့ VIP ရကြတော့80ရာခိုင်နှုန်းတိရောင်းထွက်တယ်